没想到我们坠进了香皂里面，阿爸爸没有坠在给他的一些坠都要下看见了，想不到了，想不到了，想不到了，妈没领到还没进啊，没有出名也是不必休息的，你用记录的话你要给的没领过来我也不满了，我都把我吃了，没我用记录我就会动上手，我不要录了，不你说的吧，高的也行，对你才不高，瘦的也行，对你才不瘦，没对的对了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 对没那个那家伙，刚回来没路过。没想到我们面前路相对短，是吧？那我啊，这在龙门面啊，龙，俺们面龙你背对了，对吧？那我。干呀干呀you
没解决了吗？没买这个啊？嗯，这边没钱呀。经理咯，刚接到那个投诉。投诉？今天接的吗？今天和老家来了。不是那个两位今天休息的吗？他跟人家一起到家里。啊，刘老师，对。休息休息休息，啊，这又穿的，啊，早休息休息，老家人。现在的妈妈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 妈
我们山下去了，连瓜都没，我这家都给你挖地。 这路来这边，两片嘛，是吧？我没，我那个地方比较，那个地皮，地皮到差不多地皮，还清不住。地哦，不管地皮，地皮。他这边属于什么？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 什
我买的这个衣服都热死了。Yeah, I don't know.
lalu, tercap betul apa tu je. Mereka ada si dah tu no. Tukar yang jalan, ni esok ni sama dengan esok ni ya ma. Ma ni esok ni sama hobi na. Hobi ni, betul apa hobi lo ni ni lo le.今天几点了？没前面边边没酒了呗？喏，几点几点？第一场还不没？我那都没包，都在里面拉开的。你看另外一张图，我没那包，我那包。你拉就第六张。啊，我买了一个。等下，我都没录了，我。我不会塞嘛。我录了没？那录哪里没？有的。那里还讲我这，那。 We'll be right back.
ပြတ်သွားပြီခဲ့ကိုမေဘလို့ဖြစ်တာလဲညာဟာဘလို့ပြတ်အောင်လဲမိပြတ်သွားတော့ဘောကမိပြတ်သွားတော့မင်းကဘလို့ဖြစ်လဲမပြောငါဘလို့ပြတ်မှာတော့မသိတော့မိပြတ်မိစက်ဘလို့ပြီနော်ဟမ်မိစက်တော့ဘလို့ပဲမိစက်နူအောင်ဟာမင်းကမိစက်နူလဲလွယ်တယ်လို့လားမိစက်နူမိစက်ဘူးကျူတီပေးရတာမင်းဟိုတစ်ခေါက်လဲမိစက်နူခိုင်းပြီးတော့ဟိုရှော်ဒီရှော်နဲ့မပေးပါဘူးမင်းအရင်တစ်ခေါက်ကကျွေးလဲကြံသေးတယ်တော့
阿叔了呀，我呢啊，主要看他笑啥来。今天没在福建那边了呀，走吧，只能提前今天毕业了吧，啊？你就提前下来毕业了没有？我当年讲，过早路庄稼都先对门拿了嘛，俺那毕嘛没讲嘛，没上你啊，家里我们上了了，农民们封杀了，喏。他那个我那个你那里冲来了你不要腰好吗其实那里不是你的路你那里不往你那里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 你那里不
那没飞他了，那肯定不是他飞的，俺现在都接着车过来，没有带什么，他肯定到了，没有，是你不慌，俺没有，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 没
收猫了呀！现在叫我，手头这把老布嘛，搞没布，就到了。啊！
ma pia tana lou nei ne no. Chi le ba le chou lai de. Ma pia tha lo le da myo ne ma pyo ba ne mi ya. Ye ba. A la di tha lai do. A khu pyo le a sin pi ma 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 hou da. Nau ne bro ma a sin pi ma ma hou mi. Me da a pe ywe myo ne da myo lo ni sin sa de chu no a yan a ho de. Me da da myo chou pya sin pya lo le a me lo lo da bya.မင်းအပင်မလို့ရှက်ပြနေအောင်ငါဘာလုပ်နေလို့လဲငါမဟုတ်တာဘာလုပ်နေလို့လဲငါတချင်းဆိုတာဖြောပြေးတခုလေအဲ့အတွက်ထိုက်တယ်တဲ့တရားတချင်းငါရှူတယ်အဲ့ဒါမဖြစ်လေအဲ့ဆိုဆိုရပြုတ်လေပြောပြီးလုပ်ပေါ်မေးရဲ့ဘာလို့ထိုင်ရဆဲဘာညာလဲစစ်နေဘာလို့ရှောက်ပြီးလိန်ပြောနေရလဲအမေမလည်းဒီဆိုရပေါ်လေပြောပြီးလုပ်ပေါ်မပြောလေအမေပြောနိုင်ဘူးလားအမေမဟုတ်လို့ပေါ်ရာချင်းဆိုရုံပဲဆိုလို့ရှိရင်ဘာမှရှက်နေကြောက်နေကြဘယ်လိုဦးမေးရှိရှိလေးပဲလေမင်းအဲ့လိုရှိနေတဲ့နေမကဘာလို့ဆက်ပြောနေလဲနေမကမင်းမဖြစ်လို့ထင်လို့လားဟမ်အေးအဲ့ဒါဆိုရင်ထင်တဲ့အတိုင်းပဲအဘောကငါနားရတယ်လို့ကြောက်နေရတာဖေဖေဖေသားထားမှမပါဘူးအဘောကအမေလည်းချိခါလို့ရွေးပိုင်လို့မရှိဘူးအဲ့ဒါနေနားရတာရပါတယ်မင်းတို့တို့လည်းကောင်ပြီးတော့မှလို့ပဲနေခဲ့ရတဲ့ကောင်တို့တော့တော်မကျေဘူးတော့ဒီမစားပိတ်ထားစမ်းဒီ visa pass နဲ့ဒီထက်ကောင်းတဲ့ဘောအောင်နေစဉ်ဒီတခြားမိတ်ဆက်ပေါင်းဝင်စားပေါ့။နင်အားမိုက်ချောက်လာဝင်စားတော့ကနင်အကူတော်နဲ့နေမယ်။အားလုံးကသူ့ဘောနဲ့သူ့အကြောင်းနေပြီ။ဒီဆော့ကားမငေါ့တော့ထိုင်မပေးနိုင်ဘူးလို့။နင်မဖြစ်စင်လေ။မဘာလို့ပေးရမလဲ။ဖြစ်စင်တာရှင်းရှင်းလေးပါပြီ။ဘီယာလည်းမိခံနေရပေါ့။ညာတော့မနာယူပေးဖို့ပါ။ဆက်ချုံစားနိုင်မှာတော့နေလေတာအခုတော့အမှမခံဘူးမင်းကတခါရင်ပြတ်ပြုံလိုက်ဟောသဘောနဲ့ကိုနေချင်းလုံးအိမ်တော်အပြက်ခံလာတဲ့မိန်းမတော့နေနေကြမှာနေစကားပြရမယ်ဆိုစရင်မရှိအဲ့ဒါနေမှတ်ထားစရင်ရှိရချင်လို့ပြောပြရပါမေးငယ်ချင်းကိုမေကိုစေမင်းခံလို့နာနေသားတယောက်နေနဲ့စရင်ရှိရချင်လို့ပြောပြရပါဖြစ်နေတယ်ဆိုတော့ငါမသိရတော့ဘူးလားညင်းတော့ငါစိတ်မပူရတော့ဘူးလားညစိတ်ထင်ရရှောက်လို့လေအောင်ငါဒီတိုင်းမတက်ရပြီးကြည့်မနေနိုင်ဘူးငါနဲ့ချစ်သူတည်းပြီးတော့မိန်းကလေးနေရာတိုင်းမှာနေသွေးအေးသလိုငါမအေးနိုင်ဘူးတော်ပြီဟာငါဟုတ်ကြချင်တော့မှတ်တော့ငါကနေရာလို့မရှိဘူးငါပြောရရရှိတယ်ဆိုချင်ကျေးပါအဘိနေသူလောမြာဘောပြောတော့လူစုံမှာတော့ပြောတာ။ရဲကြောက်သူပြောလိုက်မှချင်းစို့။အဲ့ဒါမင်းညမှာ။မတည်နေချင်းညချင်းလို့ပဲ။မနေ့ကဘိုးလေးပြောတာမှာဆက်။ဟာကြောင့်လည်းပြောရစမ်း။ဟာကြောင့်ကျန်တဲ့ကျန်တဲ့ညတော့ငါလည်းကံဝင်လေ။ဒါတော့ပြောနေတာ။ငါတို့ကအားရတော့မှရန်သူထင်နေကော။စိတ်ခံစားရမှာ။ဟုတ်။ဟဲ့။ဒီကုပ်ပဲပါမလေး။ဘလို့စီတော့ချောင်းနဲ့နမ်းပဲရှိတယ်။မရှောင်ရင်ရှောင်ရင်တော့တော့မနေအောင်ပြေပါလေ။
那靠边，谁给靠边来着？哎，老公。多吗？好嘞，都那边多了，多嘛，然后都那边多了，啊。你现在多少岁数了？那边家务了家务。你要多点的话，就再加一万的。就千万加了，留了多没加的，留加的消息也有啊。阿秀，啊，都要留几包了嘛？哦，今年你有包了啊？我们这里边呢，我包有没有？太多呢。哈哈，俺这边呢，我没有嘞。哎呀。哎，可不可以？没事都没有，没事。没事，你那阿龙比谁好？哪嘛比啊？那哪嘛不溜呢？你那阿雕那能比？雕雕比那野火来过呀？那没怕他了呀？那谁来的呀？谁来么？站哪边？谁点么不是啊？是吧？野火来不让光的，老吕他就叫我不让光的。哎呀，没啥办法了。老吕他这么些，要没路面。哎呀，我呀，怕了，没跑，明白？啊，过不了。你这个嘛呀？这个我拿了一个人来的，包养我们自己的狗，我要丢了没有东西，我要把钱出来。他这样讲话，我公司那个工资都不要，对不？啊，我说了，人家那是无锡，你那时候天天在那边，你那地方里，你这边没有个电话，我们生活，他生活那个，就跟那个不是老百姓的关系，买啥软的东西。我叫了老公他们，他叫了明天睡觉，我们也一段的，没睡觉，明天我们又要了。他跑到哪里了？没人了。老公啊，俺在新安的他，俺现在说都废了，我嘛，哪有他接触的样子？俺来，你来呗，俺都去的，俺过来看你的，俺兄弟都跑过来了。我们接待俺这边，我把他们接待，俺们接待俺这边就不干了。SP包，老子也不干了，我把别的房子给他们上了。你看我，谁在这住着？你那里吧？你那里也不住，阿爸没你呀，阿爸没路了。阿爸在哪住？你谁都没有爬到我身上。俺那个哪一个住不上那套？啥子？ 哇，这样多，留在哪一年去的？好的，这是我的地方，这是山上搞的，我地方。好的，好，我来帮你了。我们现在老娘不留了，今天。今天要是不帮，不够用了。俺爸也是不行，帮我来帮你来，搞我们搞我。啊，搞你搞你，老弟啊，对的，这个他们讲。 这里，好的，对，这块路让我爬坡头一个，我爬到我那块路让我不落，没路的进去，再打一个路，明白不？看着，走完了吗？那边已经包起包。哎，是，你走到那边，再走，你那边，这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 边，
你干啥去了？好了，你刚一来没跑来啥呢？恁身边都让人留着呢，这把我得来买瓜。俺叫了，你刚来看你，你要了俺来跑下了。上。对了。嘿，到了。
ဒီမှာဝန်ခံတာမျိုးတဲ့ဘယ်လိုအပြစ်ပေးမယ်လဲမသိတယ်လေဝန်ခံတာမျိုးကို
ီယောက်ျားပြီပါ။တော်ပါခဲ့။လူပြပြောလက်ဖြတ်ရ။ခြေကျူးတဲ့အတွက်ခြေဖြတ်။လက်ကျူးတဲ့အတွက်လက်ဖြတ်။အာပြောဖို့ကြိုးစားတဲ့အတွက်ရှာပါဖြတ်။ကျွန်တော်တို့ဂျေစကန်မှုပြီးတော့တရားဥပဒေနဲ့ညီဆုံးဖြတ်ပေးပါလား။ဘုံနေပိုင်တဲ့နေရာဘုံနေကတရားဥပဒေအာဂရတရားသူကြီးမှာကိုယ်ရရှိအာဂရဆုံးဖြတ်အယူရဝင်လို့အပြစ်ကိုကြီးသွားတာမရှိပြီးတော့ငါဆုံးဖြတ်ထားတာဆောကတက်ချင်ဟုတ်ဟုတ်မတက်ချင်ဘူးတက်ချင်ဟုတ်ဟုတ်你们这些做的人都没事了我 all that you think for you 啥意思啥我说你要读我要送这个这空间这个人没感觉好明了，刚刚那边老子弟啊！肉包哇，没啊嘞，这苦的哇，这面的哇，这碗矮的哇，老板带的瓜毛的哇！没没没有嘞，没事嘞，钱的少没给嘞，对，没给吧？钱的少是红嘛，钱的少。是啊，那给俺们多少个人？给米的少。那路嘞，没啊路的哇，钱的也没多也带没，老板来了，那搬了是有的，没到我们这米路啊，出车没？对对，没对，没有。哎，路没有带的，没有包到路里。包，也不是人干的。对。对不对？我等下这条路不是你吧？不是，人家东西这样，没地，怎么没地？来呀，没地，来嘞，来呀，地方来呀，来呀，没地就是人，来呀，来呀，当不当？哪能地没地？关键是地差不多。哇，木木林林的飘飘来嘛，那那边个叫，你讲那边个阔阔，那边一年阔不容易哦。呀，又没那那边工吧？哎，个叫个阔都干不下来。慢点，我干几下我就过来。我干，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 
ကိုကိုကမိုင်းနိုင်ပါလို့လည်းကိုပြောနိုင်တယ်မင်းတို့ကောင်မတွေ့ဘူးလေအဲ့ဒါနှစ်ချက်ရှိသေးပါတစ်ချက်ကမင်းကငါတို့ကယ်လာရဲ့ကျေးဇူးရှင်ဖြစ်နေလို့ဟုတ်တယ်နောက်တစ်ချက်ကငါတို့ကဘယ်နေရာရောက်ရောက်ပြောင်းနေတဲ့ PS နောက်တစ်ချက်ကျင်တယ်အဲ့ဒါဖြစ်နေတော့ဒီမှာနောက်တစ်တည့်နေ့လောက်ပြေးနေပါလားအားကြောင့်ငါတို့ပြောင်းကြောင်းတယောက်တယောက်ငါတို့ပေါ်ပါလို့အမျိုးပြောပြတာဘသူကတော့ဒီလိုအခြေအနေမျိုးဖြစ်ချင်ပါလေကွာလမ်းမှာဝင်ဝင်ပြိခံလာရတယ်။ဒီရတော့ချင်းလူများလေးအောင်စောင့်တော့ပါလေ။ဝါကြီးကကဘောရိုင်းမှာခူးရတယ်။သူကတော့ဒီလိုမကြုံရင်ဘောကွာ။ပျော်ပျော်နေလဲကြုံရမှာပဲ။ဘူးနေလဲကြုံရမှာ။ရင်ဆိုင်ရမှာ။အဲ့လိုရင်ဆိုင်ရမှာချင်းတူတူတော့ကွာ။ဘူးနေမဲ့ဆိုပျော်နေရောငါတို့တန်းတာ။တိုင်းပြည်စံဘယ်လိုပါဖြစ်စမ်း။ဟောဒီဆိုင်ရရှိဝဲ။ဟောဆိုင်ရရှိဝဲပါဖြစ်စမ်းလို့ပါ။ဖြစ်စင်တာလည်းမလို့ဖြစ်နေရတယ်လည်းလွဲတယ်လို့ဒါတော့ဗောတက်ပြီးမဲ့ကောင်မရှိလွဲရင်လည်းလွဲအောင်ဆင်းတော့လမ်းမှာရှိရဘက်ကိုတက်နိုင်အောင်မရှိဒါရောမလို့နေမှာပေါ့ဘာလို့ကျနေကောင်းဟာလို့ဟဲ့ဒီတိုင်းဟဲ့ဟာလို့နေမင်းတို့နေရတက်ပြီးမှာဖြစ်စင်ပြောနေတဲ့တော်လုံးနဲ့ဓာတ်ထုံးဓာတ်တူအာမေအားရတဲ့ဒီအချိန်ပဲ။ဒီတော့ဒီ
气的了。你们表姐说，哎，你没有叫呢。等我，我那个特地我表姐讲，你们看谁呢？我，你那个呢？我表姐在吃。我这里旅行的旅游，刚来的时候我在那儿，我旅游完了，今天在这儿。
ာကျိုင်းမလို့မရဘူးကွာ။ငါလာကောင်းမအောင်ဆိုလို့ရှိရင်အဖိုက်ကနေပို့ပြတာကြားလာပြီ။ဒီမှာလည်းခင်ဗျားရှောက်လို့ပုံမရတာ။ဒီတယောက်ပြအောင်လို့ပူတာပြလို့မရ။တစ်ပြင်တစ်ပြင်ကိုချစ်ပြီးတင်တော်တော်လို့လည်းနေနေမှာ။အဲ့ဒါနဲ့ကိုဒီကဘာလမ်းပေါ်မှာနိဗ္ဗိနာနဲ့အာတင်ရီပဲရှောက်ကိုရှိရတယ်။ဟာလေ။ဟောမရပါဘူးဟာ။လာဒီကဘာလမ်းဆယ်။ဟာဒီကဘာလမ်းဟုတ်တာ။ပြန်နေငါ့ကိုကြောင်းလည်းသိရတာနဲ့။အာကိုရာနေနေမတဲ့အာကိုကတ်တထား။ဘာကန့်ရှိမှမသိဘူးလေကြားလို့မရှိဘူးပို့ရှုပ်သွားအောင်မယ်
你们来人你给把我打你的断了呗。妈妈来你讲呗。好都拍干了都走过外面。好。不要把我。妈那地震突然了我们来了。都没人来给。哎呀，主要都搞不了一个人，人家走了，啊，走了又了。你这个人姑娘来不罗马打罗马？都把家里收留了，都把都家眷留了，妈都去跟男人在打了，都把东西扔了，表露扔了。啊，可你都想来了吗？妈妈表露呀，想生你妈呀？我生你来参加呀，你那两年都等于走了几年了，都读完了哈。俺在读了年。你给我带我这么多人来，要来等吃点钱啊，谁都糊涂了呀。但我的孩子都还给你啊。好的，这孩子的话我都要准备。你的话，九十元钱吧，都要准备。只要我不用别人再来钱吧。多少准备啊？小小妈妈，看你这个两百有三米，看牛了嘞，还是多少呀？还是多少？别问他们家老妹儿了，你对他还多少？阿姨的不管，没有的不，有他看。咱们就是看咱那个吧，我也那个表演，俺也那个表演的，俺也那个表演的，我后面那个挺好吃的。其实比多年的走路些，没那个的家十三幺，估计啥比一单一百来的高呢吧。阿龙啊，估计就特别了没，没马上没买十小多。阿哥变的阿龙来没高比呀，他倒霉来没一万里多。阿看不得路钱呢，都也是干养活了，不三毛钱。没啊，谢谢的高忙铺他吧，还三毛嘞。别的那阿龙没时间了嘛铺他，地没毛收的高，没赔立体给的高。开路高呢，就你呗，哥。你那边给有啥用嘞？那个来皮老师，哪个来那边先买呢？说的那么多那边呀？这老边没钱来路去，买路嘞，烧个路嘞，再路路路呀个。这老
ောင်းလဲကျွန်တော်မယ်လေလို့ပြီးလို့ပြောနေတယ်။ပေါင်းတယ်နဲ့ပေါင်းတယ်ဆိုရဲဟောအဲ့ဒါလည်းရှိရတယ်လို့ပြော။အေးငါမှလည်းအုတ်အင်းဆိုတာအကန့်ရှိတယ်ပေါ့။မင်းရဲ့ဘောရာဆိုတဲ့ကောင်လေးကမင်းရဲ့အကန့်တကန့်ရင်းစီအပြီးဖြတ်စီနေကြတယ်။ဟုတ်ကျွန်တော်ကတော့အာလိစာဖြတ်စီရမှာ။ဘာရည်ချက်တော့ကျွန်တော်ဖြတ်စီရမှာ။ဘလို့ရှိနေတဲ့တိတ်ကြမမြန်းလား။မမရှာပါဘူး။မရှမ်းလို့လေလူလူဝဲဝဲမင်းတို့ဒီမှာတင်လာတာပေါ့ပါဒီပါရောမင်းတို့အရှိုင်းအဲ့ဒါကဘာမှရမ်းစရာကြောင်းရှိဘူးဘယ်ရတော့လဲဗျာပြောစီစတော့ပြောပါဗျာတင်သားလဲမင်းတို့ပဲပြောနေတာပါမင်းကအပြောခံလို့ရှစ်ထွက်လာငါမင်းနဲ့ပေါင်းတယ်ဆိုတာမင်းဘာအခြေအနေမှငါပေါင်းတာမဟုတ်ဘူး။ငါပေါင်းတာပြုတ်ပဲပေါင်းတာ။ငါလစ်ပြီ။အဲ့ကဲအဲ့လိုတော့ပါ့မလား။ဒါကောတာပေါ့ကွာ။မင်းတို့ကတယောက်တယောက်ဖြစ်စီနေကြတယ်။တယောက်ပေါ့တယောက်မသေးသေးအောင်တတ်နေကြတယ်။တယောက်ရဲ့မိုက်တူကိုတယောက်ကမနဲ့နဲ့အောင်ပြီးပြီလေ။အဲဒီကောကောင်းချတယ်။ဘယ်သူမှလည်းမကူညီနိုင်ဘူး။ဘယ်သူမှလည်းကိုကူကိုမထူထောင်နိုင်ကြဘူး။အဲ့ဘာလို့တွဲနေမှလဲ။ကိုလည်းကိုရှောက်ကြတာအကောင်းဆုံးပဲ။ဟုတ်တယ်။အဲ့ကဲတော့မယ်။တော့ခင်ဗျ။တော့တိုင်းရောင်းတော့ဘာထန်ထားခဲ့ဘာဒါပေမဲ့မင်းတို့မှာထားခဲ့ဟောမင်းတို့ဘာမှမကြော်လဲမခွာလဲမင်းနဲ့အတူနေရဆိုတာငါတို့တကယ်ကိုအရန်ပျော်လုံးလို့နေခဲ့တာကျန်တော့ဘာမှမရှိဘူးမစ္စတာဂိုင်းညကျန်တဲ့နေရာမှာပြင်းတာရှာရှည်ဖို့ရှင်းပြဖို့ကြောင့်အဲ့ပြင်းတယ်ပေါ့တဲ့ဟောတို့တော့ငါတို့ဝင်ကစတူလို့ပဲငါတို့ဘယ်ရောက်တော့မချင်အောင်ပုံဒီမူဒီဘာလို့ရှိရှင်အားရအရှင်ကိုယ်ရဲ့ခွန်ပေါ့ချွတ်ပြီးဟောပြတ်ထွက်တာအဲ့ဒါမှလည်း professional ဆန်တယ်တင်ပါစေမောင်ချင်တယ်တော်တယ်တော်တယ်ဘာကူလာတိုင်းကတုတ်ပြန်လိုက်ပြီ။ဘာမှမရှိဘူး။ဒီခံစားရတဲ့တိုင်းကတုတ်ပြန်လိုက်တာ
င်းတယောက်တည်းနှွေးဖို့အတွက်တော်တော်တော်လုံးမီးရှို့ပြီးဖို့ဝင်လေးအကောင်မှာပေါ့တော့နေတော့ဘာမှယဉ်ကျေးငါလည်းယဉ်ကျေးငါပဲလည်းယဉ်ကျေးညတော့သာသိဖဲ့ချင်တဲ့နေ့တငယ်ချင်းနေရာပဲယဉ်ကျေးတာအမောင်းလေတော့ချဲဒီလိုအကောင်ကဘာကြီးလှုပ်နေလို့အကောင်ကဘယ်လိုလဲခါခါတီးတီးဖြစ်နေဘသူအထိကလည်းဘသူအစောကလည်းဘသူဒုက္ခပေးလေနေရောပြီးတော့ငါ့ဟောတော်တော်တော့ဖိတ်ခေါ်ပဲရှောဆူနော်မောအလူကျင်းနဲ့လူအပ်တဲ့ယောဂဘယ်တိကဲကိုဆောကားကိုဒုက္ခပေးဖို့အဝေးပါမဝင်းလို့ပေါ့တော့ရမဝင်းလို့ရှင်းရတာနဲ့မြို့ကျော်50ရောက်နေတာပေါ့ဒီကမှာသစ္စာရှိရဆိုတော့နေဒီကမျိုးတကယ်သစ္စာရှိလို့ဆိုငါ့ကိုဒီစကားမျိုးပြောပါမလားဒီစကားကဘယ်လိုဘာပြောတော့လဲ။ဒီကနေ့ကဘာလဲ။အာ၊တို့တင်းတင်းကြောင်လာတာ။ဘယ်။ရှူတာပေါ်လာပါလေဆိုတော့ဒီကနေ့ကတော့我表达的是高贵现在怎么表达你们闭嘴了是吧第三个是王位二十天ไอ้บอกว่าถ้าสอก็หมดตุลุละคนน่ะตูပြောจะบอกว่าตะสามไม่เห็นว่าจี้เจ๋หล่นนี่นะวะเนี่ยอะပြောแกเลยสิมีกูอ่ะပြောแกเอาหนีลูกอ่ะฮะပြောแกเอาตอนนี้เลยฮะมันหนีแต่ลูกว่าล่ะตูตูอะกูไม่ပြောหรอกลูกฮะมาแล้วจับไปแกดิบ่ฮะล่ะตูนี่ว่ามันจะเอาล่ะตุ๊ดีกิซาเนี่ยตะมันแทก็แทละกิซาทุกเวล่ะตุ๊ตัวมาเมียเนี่ยอันนั้นเอาจิเผยซะมาเนี่ยตะมันแทก็แทละกิซาทุกเวนี่ว่ามันจะเอาล่ะနော်နေတော့တစိမ့်တယ်ငါဒီတော့ပြန်ဆောင်လို့ရှိနေတယ်လို့ကျွန်တော်ရဲ့အရင်လောပါကြည့်ပါဒီကဲကြောင့်ပြောလိုက်ပါတော်ပြောနေတာရဲ့ဖြစ်ဘူးငါမပြောလိုက်မယ်နဲ့ရှာလိုက်တယ်လို့မဆင်ပါအမြန်လာယူပါလို့ပြောလိုက်ပါငါတော့တော့
ဒီမှာပြည့်စင်တော့ပြည့်တယ်အကုန်လုံးပြောလုပ်ပြီးပြည့်နေရရှိရင်နောက်ဘဝကိုခုချင်ရစားပြီဒီဘဝလုံးလုံးကျဆူနေရတယ်နောက်ဘဝမှာပြည့်နေဆိုရင်ပြည့်ရတဲ့တောင်မှာမြဲဆုံးချုပ်ပေးမယ်နော်လည်းအမြဲဆုံးပြရမယ်ကိစ္စလို့စိတ်ဝင်စားတဲ့ကိစ္စမရှိဒါပေမဲ့နေလုပ်ပြီးလိုက်မှာမဟုတ်ဘူးနေလုပ်လို့ငါနာစီချောင်းဆုံးဖြစ်ခဲ့မြို့ပြရွားကိုတိုက်
ပြိုင်တဲ့အချိန်မှာအကုန်ရေးသားမိသားစာသားနဲ့ပြိုင်လို့မရပါဘူး။ရေးသားမိသားစာသားနဲ့လည်းပြိုင်မှာမဟုတ်ပါဘူး။ပြီးရင်ပရိသတ်ကဘယ်သူကောင်းလဲမကောင်းလဲဆိုတာပရိသတ်ကစုံထည့်ပေးပါ။ပြီးကျွန်တော်ကသူ့ရရှိတဲ့လူအခြေခံလို့ပါ။ပထမဆုံးသူ့ရတဲ့လူပေါ့။နောက်ဆုံးဖိုင်တယ်မှာတက်တယ်ပထမရတဲ့လူပေါ့။ကျွန်တော်တို့ဆယ်သိန်းနေပါမယ်။အားလုံးပြိုင်ဖို့အစဉ်နဲ့ဖြစ်ပြီလား။Shit, shit, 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 shit
ดาวดวงมันก่อมีตาบีโดเจเรก่อมนาบีเอกายังเป็นโอจิโกซ่งไปก่อเย่โอเคเฮ้ยคาคาโซกายันจีเดี๋ยวจะลงในโกแล้วมาโดบีไตไข่โพนอดาแมมจีสกาตะคูแมเปียวปะยันชีงานเนซาจอควักแคบีดีตับโพนะแมโซจอจายา没有，不要丢脸，不要丢脸，你龙岗没必要骗人了。
ဝင်လက်ကလေးစက်ကြည့်ပြီးဟိုရုတ်တူကိုလာရေးချင်းရှိရပေါ့မောင်းမောင်းခင်ဗျာဒီတစ်ခုနဲ့ပြောရအောင်ဘုံလုံးတော့ပြောကောင်းပြန်ပြန်တော့ပြန်ပြီဒီနေရာမှာဒီချင်းလောက်ကြီးနေလောက်တင်တော့ကွေးရချားလာဟုတ်ဟောက်လိုက်ရင်ဟာရွေးမောင်းတော့ပြီးခွေဘူးပေါ့ဟောတော့ဟာတို့ပြောတော့ဒီတော့လေဒီကောင်ကနားနေခါရ။မင်းအချက်မရှိပွဲခံနေလေ။မင်းကွယ်လဲရောက်လို့မင်းကြောင်ပိတ်ရိုက်တော့အဲ့ဒါအောင်မြင်တယ်လို့မခုံဘူး။ဟိုးဟဲ့အောင်တော့ကပါလေမင်းဖြေမလို့မင်းကနားနေရလားပေါ့။ဒါဆိုတော့ကောင်ခရအောင်စပြီးရဲ့အရာကိုဆုံးသွားကြိုက်တယ်။ကြိုက်တယ်။မင်းစီကအဲ့စကားကြားနေလို့မှဖုန်းဆက်လိုက်တယ်။မင်းတတိရှင်ဒေါ်နဲ့မပြိုင်ဘူးငါနဲ့ပြိုင်။မင်းတကယ်တွေးရှိတယ်တကယ်တတိရှိတဲ့ကောင်ကလေ။နောက်နိုင်ကွတ်တွေးမင်္ဂလာတော်လာခဲ့မင်းနဲ့ကကောင်းမောင်းပြိုင်။ဟာဟဲ့အောင်ကြိုက်တယ်ဟဲ့အောင်မင်းတိတ်ဆော်ရကောအရင်အတန်ထွက်တယ်ကောမင်းအတန်တိတ်သွားတယ်ငါတို့ချင်းမဆောက
ก็ออกไปคนเนี่ยแหละเนี่ยบ่าก็ไม่รู้เลยอ่ะเนี่ยบ่าบ่าไม่รู้ไอ้ตัวบ่าตู้บ่าพี่ไม่ใส่ตู้นี่ละงาตัดแล้วตู้ตู่ไม่ต่อซะดิบ่าบ่าไม่รู้พี่อ่ะเบ้ตัดมาซวยอ่ะบ่รู้บ่างาได้เฉยไปตื่นได้บ่ไม่จ่อไม่เบ้ไปดิล่ะเจ้าจ่อลงเกลอหลังบ่ฮู้กว่าเนี่ยบ่ๆๆเดี๋ยวมาเกลอหลังงาน้าเลยอ่ะจ่อดาไม่จ่อดาน้าเมียนเกลอหลังมาตัดมาซวยอ่ะบ่พอสิล่ะพี่งาก็ไม่ได้จะเส้นหน้
ော့လုံမယ်ဒီချိန်ခါမှာမလုံတဲ့တော့မလုံအောင်မဟုတ်ဘူးဘာလို့လဲအော်မင်းကဝါဘာလို့ဝင်စားနေလဲဟုတ်လားမလုံတဲ့တော့မလုံဘူးဆိုတာလုံတဲ့တော့လုံတာနဲ့အတူတူပဲလေဟောအော်ရှုပ်ရှုပ်ခက်တယ်တော်တော်ကြီးမင်းနဲ့ငါလည်းကြောက်ငါပဲဆုံးဖြတ်တာအခုနားရှာနေနေဒီဘေးကငါတို့တဲမဆိုင်ပြောမှာရှိတယ်ဒီဘေးကလက်တံလည်းရှိတယ်ပြချေရလည်းရှိတယ်သူတို့လည်းလုံးလုံးလည်းရက်သက်ရရအများကြီးလက်ရဲ့ကိုယ်ညာညာတို့စမုတ်တယ်ကိုစောင့်နေတာဟိုရှောင်းရကောင်းပြန်လာလည်းမလာဘူးဘယ်ရအေးဟောလည်းတော့အော်လေဒီဝေရရခါရှာပြီးဝင်နေလိုက်အောင်နောက်တော့ဆွင့်နေမှာပေါ့ပါချိန်တန်လုံးကပြန်မလာရင်လည်းတော့နှစ်ယောက်ကိုမကြောက်တီလို့တတ်မှတ်လိုက်ပါဘာလို့ဖြစ်တော့ကောင်းပါလဲပေါ့အားရတော့သူရှိတယ်အခုဖြစ်တော့ဆုံးကြရမယ်မင်းတို့သူတို့ကဖြစ်တာဖြစ်ပြီးသွားပြီအခုမှငါ့ဘက်ကဘာမှဆုံးပြပိုင်ဝင်မရှိတော့ဘာလို့လဲစပြီးစောကောင်းအခုလည်းဒီကိစ္စသူမဆန့်လာလည်းမဆောက်ဒီကိစ္စအောင်ချမ်းတဲ့ဟိုတိကောင်းနေတယ်သူတည့်စုံနေတယ်ဒီလိုပါဒီကဲအော်လို့ပြောအမေရောတစ်ဖက်ကအရင်ကမြင်နေတယ်ဆိုတော့ဒီဘက်ကမီးကိုပိတ်ထားတာဖြစ်တယ်အမမင်းကသူ့အမေရသူ့အမေကိုမြင်ရဟောတော့တော့
Thank you.
I'm not sure.